င်္ဂလာပါရှင်အဆုံးရှိ YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါမှာတော့တယောက်တည်းစကားပြောထွက်လာခြင်းကိုစေဘဆိုင်ရာရှုထောင့်အနေနဲ့ဖော်ပြပေးလိုက်ပါတယ်တယောက်တည်းကိုယ်ဘာသာစကားပြောခြင်းလူတိုင်းမဟုတ်တောင်အများစုကတော့တယောက်တည်းကိုယ်ဘာသာစကားပြောတာတွေလုပ်ခုကြမှာပါတချို့တွေပြောကြတာတွေရှိပါတယ်တယောက်တည်းစကားပြောနေတယ်ယူသွားပြီလားအဲ့လိုအပြောခံရတာတွေကြုံမှုမှာပါအဲ့ဒါကလူကြားတဲ့အဲ့လိုပြောမိလို့ပါစိတ်လဲကောင်းတယ်ယူလဲမယူဘူးဆိုတဲ့သူတွေကတော့လူကြားတဲ့တယောက်တည်းစကားပြောမနေတတ်ပါဘူးအိမ်မှာတယောက်တည်းရှိတဲ့အချိန်အိမ်သာတက်နေတဲ့အချိန်လူတွေအိပ်နေတဲ့အချိန်ကိုယ်အခန်းထဲအိပ်ရာပေါ်မှာတယောက်တည်းကိုယ်ဘာသာစကားပြောနေတဲ့အခိုက်အတန့်တွေရှိဘူးမှာပါတချို့ဆိုအဲ့လိုတယောက်တည်းပြောနေတတ်တာအကျဉ်လိုလိုဖြစ်နေတာပါသူများတွေပြောသလိုပဲတယောက်တည်းစကားပြောတဲ့သူတွေကစိတ်ရောဂါဝေဒနာရှင်လားဆိုတော့လိလာချက်တွေအရာတယောက်တည်းစကားပြောနေတတ်တဲ့အချင်းရှိသူတွေဟာစိတ်ရောဂါတွေမဟုတ်ပဲညံကြီးရှူနေပါတဲ့ကိုလည်းအဲ့ထဲမှာပါနေရင်ဝမ်းတာလိုက်ပါတော့နော်ကမ္ဘာပေါ်ကအကျော်မော်သိပ္ပံပညာရှင်ဖြစ်တဲ့အိုင်းစတိုင်းဆိုရင်လေတယောက်တည်းစကားတူတူလေးပြောနေတတ်တဲ့သူပါတဲ့တငယ်ချင်းတွေထဲမှာလည်းဖွင့်မပြောကြတာသာရှိမယ်ချိန်ပြီးပြောနေတတ်တဲ့သူတွေရှင်ရှိမှာပါခုပြောချင်တာကတယောက်တည်းစကားပြောခြင်းရဲ့အကျိုးကျေးဇူး၅ချက်ကိုဆက်လက်ဖော်ပြပေးပါမယ်ကျမရင်းနဲ့ပတ်သက်တဲ့စောင်းမားတွေကိုစိတ်ဝင်စားတယ်ဆိုလို့ရှိရင်တော့ဗီဒီယိုရဲ့ညာဘက်အောင်နာမှာရှိတဲ့ Subscribe ကိုနှိပ်ပြီးတော့နောက်ထပ်ဗီဒီယိုတွေတင်ရင်လည်းအသိပေးချက်ရအောင်ခေါင်းလောက်ပုံစံလေးကိုနှိပ်ခဲ့ပေးပါအောင်နော်ကြုံဘူးကြမှာပါအခက်အခဲတွေကြုံနေရတဲ့အချိန်အားပေးမဲ့သူတွေမရှိတဲ့အချိန်တယောက်တည်းရှိနေချိန်မှာငါလုံနိုင်တယ်ငါကြော့ဖြတ်နိုင်တယ်အေးစေးပဲဆိုပြီးစိတ်ထဲမှာတင်ပြောတာမဟုတ်ပဲဗစက်ကပါထုတ်ပြောလိုက်တော့ကိုယ်အတန်ကိုပြန်ကြပြီးအတက်သွားတတ်ကြပါတယ်။တင်းစည်းသုံးဝယ်တဲ့အခါမှာဝယ်ရမယ့်ပစ္စည်း၊လုံးစရာရှိတဲ့ကိစ္စတွေကိုထပ်တလဲလဲရွတ်ဖြစ်တာမျိုးကြုံမှုမှာပါ။ပြောတတ်တဲ့ပုံစံတွေကတော့ပေါင်မုတ်ပေါင်မုတ်ဘယ်နာမှလဲဟောတွေ့ပြီ။ဆက်ပြတ်မုံလဲဝယ်ရအောင်မယ်တော်သေးတော့မေးတော့မလို့ဆိုပြီးတယောက်ထဲကြားယုံတူတူလေးပြောလိုက်တာကအုံနောက်ကိုအဆက်မပြတ်အလုပ်ပေးရရောက်ပါတယ်။မေးလဲမမေးတော့ပါဘူး။တယောက်ကကို့အပေါ်အနိုင်ကျင့်ဆူဆဲတယ်ဆိုပါစို့အဲ့လူကကိုပြန်ခံပြောလို့မရတဲ့သူတယောက်လည်းဖြစ်နေမဲဆိုရင်ကိုကတဏှာရာကိုသွားပြီးအဲ့လူပေါ်မကျင့်တဲ့ချက်တွေကိုတယောက်ထဲပေါ့စီပေါ့စီပြောပြလိုက်တာမျိုးလုပ်ခုကြမှာပါအဲ့လိုလှုပ်လိုက်တာကခံစားနေရတဲ့မကျင့်တဲ့ချက်တွေရောသွားစေနိုင်ပါတယ်တခါတလေခေါင်းတွေရှုပ်ပြီးဘာလို့ရမှန်းမသိတဲ့အချိန်တွေရှိခဲ့ပူမှာပါအဲ့အချိန်တွေဆိုတယောက်ထဲစကားပြောတတ်တဲ့သူတွေကငါဘာတွေလုပ်နေတာပါလဲကဲခေါင်းအေးအေးထားဒီလိုလုပ်ကြည့်အစ်စ်မပြင်းရင်လဲနောက်တစ်မျိုးပြောင်းပေါ့အဲ့လိုပြောလိုက်တာကကိုဘာတွင်းနေတယ်ကိုဘာလှုပ်ချင်နေဆိုတဲ့လမ်းစာပြန်ပေါ်လာတတ်ပါတယ်ခေါင်းကိုရှင်းပေးဖို့ကိုဘာသာသတိပေးလိုက်တယ်လို့ဖြစ်သွားစေပါတယ်ပွဲတစ်ခုမှာကိုကပြောရမယ့်သူဆိုရင်ပွဲမဝင်ခင်အပြင်ကကျင်းပါဆိုတဲ့အတိုင်းကိုပြောနေရမယ့်စကားတွေကိုတယောက်တည်းတွတ်တွတ်ပြောနေရင်စင်ပေါ်ကျရင်အဆင်ပြေချောမွေ့သားတာမျိုးပါစာအတန်ထွက်ကြတာလဲဒီသဘောပါပဲအာယုဆူဆိုက်ရတာလဲပူကောင်းသွားတယ်ခုအတန်ကိုပြန်ချနေရတော့အာယုမပြန့်တော့ပါဘူးခုပြောခဲ့တာတွေကတော့တယောက်တည်းစကားပြောတဲ့ချင်းရဲ့ကောင်းကျိုးတွေပဲဖြစ်ပါတယ်ကိုကလည်းတယောက်တည်းစကားပြောတတ်တဲ့အထယ်ပါနေရင်တော့ဝမ်းသာလိုက်ပါရင်းရင်းလေးယူနေတာမဟုတ်ပဲညံကြီးရှင်လေးတွေဖြစ်နေကြလို့ပါဒီဆောင်မကို Hello Hack Group ကရေးသားတင်ဆက်ထားတာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်